Tamai Channel ပရိသတ်များ အားလုံး ပဲ မင်္ဂလာ ပါ ခင်ဗျာ Tamai Channel က နေ ပရိသတ်တွေ အတွက် ဒီတစ်ခါ တင်ဆက် ပေး သော မှာ တော့ ကနောင် မင်း မြင်ကုန် မင်းကုန် တိုင်း ပဒိန် မင်း သား အရေး ခင် ပဲ ဖြစ် ပါတယ် ခင်ဗျာ ကနောင် မင်း ကို ကနောင် မင်း သား သူ မဟုတ် ကနောင် မင်း သား ကြီး ဟု ခေါ် ဝေါ် သုံးလုံး ကြ သည် က များ ပါတယ် စင်စစ် အားဖြင့် မြမ နန်း တွင် အခေါ် ဝေါ် ရ ဆို လို့ ရှိရင် အင်းရှင် မင်း သား ဖြစ်တဲ့ ကနောင် ကို ကနောင် မင်း ဟု သာ ခေါ် ရ မှာ ဖြစ် ပါတယ် မင်း သား သူ မဟုတ် Main da ji so di ma, in shi main te a se nai nai. Kanao main da ha, nyama nai nge, ko main ko chen bawa ne, ne zin ga me. Nai nge no go, kite nai nge de ko pchim ya o, ko ti la yao jo bang ge de, nyama main da ji da ba pchete. Du dong ong pisi to lo mu, ni se ne piang le jeng go a dong pyo bi lo, du da wai ma, kite ke ma a cha kite ke to, piang le la ge ya di pye ya, nyama nai nge ma le, sa ko ya zu ne miya a le lao ga, ke piang le jeng go, ဖန်တီးပေးတဲ့အဖြစ်အပျက်များပေါ်ပေါက်ခဲ့ပါတယ်။အောက်မြန်မာပြည်မှာဗြိတိရှားတို့ရောက်ရှိကြီးစိုးလာခြင်း၊ကုမင်းကိုချင်းနေတဲ့မြန်မာနိုင်ငံအထက်ပိုင်းဟာအဲ့ဒီခါကဒုတ်တက်လျက်ရှိတဲ့ဥရောပနိုင်ငံအချို့နဲ့ဆက်သွယ်မှုများရရှိလာခြင်းကြောင့်လူသုံးဦးပြည်စီထုတ်လုပ်မှုနှိစနစ်တို့ရဲ့အခြေခံဖြစ်တဲ့အသက်စားထွေမှုပြောင်းလဲမှုတို့ဟာအထက်မြန်မာတို့ရောက်ရှိလာကခေတ်ကိုပြောင်းလဲစေ
အရေးပုံမှာပါဝင်ခဲ့သူကိုရှာဖွေလို့ရှိရင်ကနောင်မင်းသားကြီးကိုပဲတွေ့ရမှာပါအထုပ်ပတ်တီအချင်းကတော့ကုန်းပေါင်ခေအမရပူရာဒုတိယမြို့တီတာယာဝတိမင်းနဲ့သီရိသူစန္ဒာမာလာမဟိဘွဲ့မြေရှိတယ်ရွှေဘုံမင်းတရားကြီးရဲ့တောင်ဆောင်တော်ကြောက်မော်မျိုးစားမေဖုရားတို့မှာသားတော်နှစ်ပါးကိုထုံကားခဲ့ရာဒါအကြည့်မှာပြင်စမတင်ကရနာတဲ့မင်းတို့မင်းဖြစ်ပြီးတော့အငဲမှာတတို့မင်းရဲ့ကြော်ထင်ဘွဲ့ကံကနောင်မင်းသားဖြစ်ပါလေကနောင်မင်းသားဟာတက်ဂရစ်1182ခုတော်တဲ့လာပြည့်ကျော်နှစ်ရက်တနင်္ဂနွေနေ့မှာဖွားမြင်နေဖွားစဉ်ကမိနစ်ဆောင်တော့မရောက်မီတောင်ဆောင်မှာဖွားမြင်တာကြောင့်ခမဲတော်ကမောင်တောင်မင်းဟုကိုယ်တိုင်မှတ်ခေါ်ခဲ့တယ်ချစ်စနုခေါ်တဲ့ငယ်မြေမှာထိတ်တင်ကောက်ဖြစ်၍မင်းသားနဲ့အစ်မမင်းတပ်မျိုးကိုစားခဲ့ရတယ်နောင်တော်ပကံမင်းထိနှက်ဆက်ခံတော်မူတဲ့အခါမှာသီရိသူမဟာဓမ္မရာဇာဆိုတဲ့ဘွဲတော်နဲ့ကနောင်မျိုးကိုစားရတယ်။အဲဒါကြောင့်ကနောင်မင်းဟုတွေ့ပါလိမ့်။ဒါပေမဲ့ဒုတိယအင်္ဂလိပ်မြန်မာစစ်ပွဲမှာပကံမင်းအားနောင်တော်မင်းတို့မင်းကရွှေဘုံမှပုံကန်ရမှာအထူးဥဆောင်ပါဝင်ခဲ့တယ်။တက်ဂရစ်1214ခုနှစ်တက်တော်33ထဲမှာရွှေဘုံမင်းတရားရဲ့အနောက်နန်းတော်မိဖုရားရဲ့တမီးတော်လှန်ထိတ်ခေါင်တင်နဲ့လက်ထတော်မူပြီးလျင်တပရင်တောင်တွင်ကြီးပြင်စလ၅မြို့နဲ့ဆလင်းမြို့များကိုစားရပါလိမ့်ကနောင်မင်းသားဟာအင်းရှစ်မင်းသားလည်းဖြစ်ပြီးတော့ထီနန်စည်းစိမ်နဲ့အချုပ်ချာအာဏာကိုဆက်ခံရန်အခွင့်ရှိသူဖြစ်နေပြီ။အဲ့ဒီအခွင့်အရေးကိုမမောကြတဲ့တူတော်များတို့ရဲ့လှုပ်ချံမှုကြောင့်ကန်တော်ကုန်ခဲ့ရတယ်။ကနောင်မင်းသားကန်တော်ကုန်စဉ်တက်တော်မှာ58နှစ်သာရှိသေးတယ်။ဗတ္တရခင်မှာရှိတဲ့နန်းတွင်အရေးခင်များမှာတမိုင်းတင်ထားသည့်ထက်လေပုံမှုရှုပ်ထွေးနေတတ်တယ်။ကနောင်မင်းသားဟာမိဖုရားနဲ့ကိုလုတ်တော်ပေါင်း52ပါးရှိပြီးတော့၎င်းတို့မှဖွားမြင်တဲ့သားသမီးတော်များမှ102ပါးရှိပါလိမ့်။အင်းရှိဇံကနောင်မင်းသားနဲ့မင်းတို့မင်းတို့ဆုံတဲ့အခါမှာသားတော်တူတော်များကိုစိတ်မချကြောင်းရှောက်တင်တဲ့အခါမှာမင်းတို့မင်းကအေးမောင်ပုရင်နောင်တော်ဖုရားကလည်းတိလဝါတို့ကိုစိတ်မချဘူး။မောင်ပုကလည်းမောင်ညိုတို့ကိုဂရုမစိုက်သူတို့ကလည်းထနောင်းမင်းကမိတကြီးဆိုသလိုလာကြအောင်မယ်လို့မိန့်တော်မူလေ။မောင်ညိုဆိုသူမှာပရိမင်းသားကိုဆိုလိုတယ်။တိလဝဆိုသူမှာမြင်ကုန်မင်းသားကိုဆိုလိုတယ်။မောင်ပုဆိုသူမှာကနောင်မင်းသားကိုမင်းတော်မင်းကငယ်စဉ်ခါကညီပုလေဟုချစ်စနိုးခေါ်တွေ့ရမှာအကျွဲရောက်လာတဲ့အခါမှာမောင်ပုဟုခေါ်ဆိုပါလေ။ကနောင်မင်းသားဟာတာယာဝတီမင်းရဲ့သားတော်မင်းတော်မင်းရဲ့ညီတော်ဖြစ်တယ်။ဒုတိယအင်္ဂလိပ်မြန်မာစစ်ပွဲပြီးဆုံးကနေမှမင်းတို့မင်းသားနဲ့ပူးပေါင်းပြီးတော့နောင်တော်ပကံမင်းကိုပုံကန်ချားနာခဲ့ပြီး1853ဇူလိုင်17မှာမင်းတို့မင်းနန်းတက်ကကနောင်မင်းသားကအင်းရှစ်မင်းဖြစ်လာခဲ့တယ်။မင်းတို့မင်းကြီးဟာဘာသာရေးကိုင်းဆိုင်သူဖြစ်ပြီးတော့ကနောင်မင်းသားမှာတော့စီမံခန့်ခွဲရေးမှာနိုင်နေသူဖြစ်တယ်။ကနောင်မင်းသားဟာအနောက်နိုင်ငံများကိုပညာတော်သင်များဆေးလွှတ်ပြီးဗမာတပ်မတော်ကိုခေတ်မီစေရန်ခင်မီလက်နက်များတက်စင်နိုင်ရန်ကြိုးပမ်းခဲ့တယ်။ဆေးလက်နက်များထုတ်လုပ်တဲ့စစ်ရုံများလည်းတည်ဆောက်ခဲ့တယ်။ကနောင်မင်းသားဟာ
Iyawri Miyo Tain Santala Me, Bidicharo Ye Satin Bom Yago Tasi Nayan, Jimyo Bungo, Titun Sata Om Yangani, Tobe Me, Badalia Kain Shine, Langano Chite Aliozwa, Pono Jimyaga, Jidarwamya, Titi Jesi Jam Joja Kangoda Jang, Jimyo Bung Tolomu Sima Gingo, Jetan Kayani, Eddie Niduwe, A Chano Samu Tudong Yi Joba Mumyamani, Lagong Kwelon Vijima, The Zanzane, Yasain Dwaga Yari, အချို့ဆိုင်ုံများကိုတော့အင်္ဂလိပ်တို့မန္တလေးကိုသိမ်းယူပြီးနောက်ပိုင်းမှာကျန်တဲ့ပြီးတော့လက်ပတ်ခတ်ကြသည်တဲ့ကနောင်မေသားကိုတိုင်းသူပြည်သားများကချစ်ခင်လေးစားကြပြီးတော့မြင်ကုန်မြင်ကုန်တာအရေးခက်မှာမေသားကြီးသာလှုပ်ချင်မခံခဲ့ရပါကမြန်မာပြည်ဟာနေချက်လောက်ကိုယခုလောက်လွယ်ကူစွာစိုးစည်းစွာမရောက်နိုင်လို့ယုံကြည်ကြတယ်အဲ့ဒီအချိန်ကအင်္ဂလိပ်နဲ့ပြင်သစ်စားတဲ့နိုင်ငံတို့ကကိုလိုနီနယ
ကနောင်မင်းသားမှာအထောက်ချာအာနာပိုင်စုတူမဟုတ်တာကြောင့်ကျုပ်တင်ပြင်ဆင်ကာကွယ်မှုများကိုဆောင်ရွက်ရမှာကန့်သက်ထုတ်ချက်မှုများမလုပ်ကင်းသေးပါဘူး။အရေးခင်မှာကနောင်မင်းသားလုံးချန်ခံရပြီးမင်းတို့မိတ္တရာကြီးမှလည်းလက်မတင်လေလုံးရောက်ခဲ့တယ်။ကနောင်မင်းသားနဲ့အတူမလုံမင်းသားစကုမင်းသားပြင်စီမင်းသားသုံးပါးလည်းအသက်ဆုံးပါရတယ်။အင်းရှင်မင်းနဲ့မင်းသားများလုံးချန်ခံရသည်မှာ တက်ကရီ1269ခုနှစ်ဒုတိယဝါဆိုလ5ရက်9ရက်နေ့ခရစ်နှစ်1429ခုနှစ်ဩဂတ်စ်လ2ရက်ကျန်တာပရိနေ့ဖြစ်ပါသည်။တကြိုဒီမှာတက်ကရီ1269ခုနှစ်နေယုံလာဆန်း9ရက်နေ့မှာဖြစ်ရာဆတလာဂျာမာတကြိုချင်းဖြစ်ပါသည်။ဂျာမာမြင်းကုန်းမြင်းကုန်တိုင်းအရေးခင်းနေပရိမင်းသားအရေးခင်းတို့ဖြစ်ပေါ်နေ၍အလောင်းများကိုခေါင်းသွင်းပြီးတော့နမ်းမြေပုံသာဆန်တန်းတော်ဆောင်မပုံမှာ ခင်ကျင်းထားပုံရပါလိမ့်တက်ဂရိတ်1269မှာနန်းမြေပုံသာဆန်တန်းတော်ဆောင်တော်မကိုဖြတ်သိမ်းပြီးတော့အင်းရှိမင်းတကြွရန်အုပ်ကူ၎င်းနေ့မှာမလွန်မင်းသားစကုမင်းသားပြင်စီမင်းသားတို့ကိုတကြွရန်အတိတ်တန်းစီကအုပ်ကူတီးပြီးလျင်၎င်းကိုအရှိနှစ်တောင်အကွာမှာဆန္ဒမှုနှင့်ရုပ်ပွားတော်မြဲကိန်းဝတ်ပူဇော်ရန်ဥပဒတ်ပြုလုပ်ထားပါလိမ့်အနောက်ဘက်မှာဇေဒီကြီးကိုလည်းဆန္ဒမှုနှင့်ရုပ်ပွားတော်ကို
များကတော့အင်ရှိမေနဲ့မင်းသားများရဲ့အလောင်းများကိုအုတ်ခုံပေါ်မှာပြုံးနေထားတယ်။အင်ရှိမေရဲ့အုတ်ကူကိုအုတ်ပသက်ငယ်လုပ်ထားတယ်။၎င်းအုတ်ပသက်ငယ်ကိုဇေဒီနဲ့စန္ဒမုနိရုပ်ပွားတော်မြတ်ကန္နာကူရီတိုင်းနဲ့အုတ်ရိုးသွယ်ဆက်ထားသေးတယ်။ကနောင်မင်းသားရုပ်ကလက်ကိုတော့မန်းလေးတောင်ချင်းရဲ့ရှိကုသွင်းတကြိုးခဲ့တယ်။1988စစ်အစိုးရလက်ထက်မှာကနောင်မင်းသားရဲ့အုတ်ကူကိုစန္ဒမုနိဇေဒီဖျားဝင်အတွင်းကိုရွှေ့ပြီးတော့ယခုမန်းလေးတောင်အသွာလမ်းဆောင်မှာအုတ်ကူတည်ထားပါလိမ့်။သမိုင်းချန်နယ်ကနေပရိသတ်တွေအတွက်ဒီတစ်ခါတင်ဆက်ပေးခဲ့တာကတော့ကနောင်မင်းမြင်းကုန်းမြင်းကုန်တိုင်းပရိမင်းသားအရေးခင်ပရိမင်းသားအရေးခင်အကြောင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျာ။နောက်တစ်ခေါက်မှလည်းဘလိုမျိုးစိတ်ဝင်စားစရာကောင်းတဲ့သမိုင်းကြောင်းလေးတွေကိုကျွန်တော်ချန်နယ်လေးကနေတင်ဆက်ပေးအောင်လဲဆိုတာကိုပရိသတ်ကြီးကကျွန်တော်ရဲ့ချန်နယ်လေးကိုအားပေးကြပါအောင်ခင်ဗျာ။ကျေးဇူးတင်ပါတယ်ခင်ဗျာ။